မင်္ဂလာပါရှင်။တလွင်တိုင်းမြေမေလာ31ရက်နေ့ည7နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မမျှရင်မုံပါ။ဒီကနေ့ညပိုင်းထော်လင်းမုံမှာတင်ဆက်ပေးမဲ့သတင်းတွေကတော့ကြိုက်ထုံမှာစစ်ကောင်စီကငွေကြေးထောက်ပံ့နေတဲ့လုပ်ငန်းရှင်၄ဦးတရိပ်ပေးခံရဆိုတဲ့သတင်း။ကိုပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ဂရင်းနီပြည်ထူထောင်သွားမယ်လို့ KNDF ပြောဆိုလိုက်တဲ့သတင်းတွေနဲ့အတူအာဏာသိမ်းစစ်တပ်ကနိုင်ငံရေးကနေမထွက်ခွာရင်ဖက်ထွဲပြည်တော်စုတိဆောက်ဖို့မဖြစ်နိုင်ဘူးလို့ KNU ပြောဆိုလိုက်တဲ့သတင်းမော်မအင်ချမ်းမြေဈေးကွက်အယောင်အိနေတဲ့ဆိုတဲ့သတင်းတွေအပြင်နိုင်ငံတကာသတင်းတွေမှာတော့မြောက်ကြောက်ယောဂါဖြစ်ပွားမှုကာယယောဂါအသွင်ဥတီနိုင်ဖွယ်မရှိဘူးလို့ WHO ပြောဆိုလိုက်တဲ့သတင်းအမေရိကန်မှာပြစ်ခတ်မှုဖြစ်ပွားခဲ့တဲ့စာတင်ကြောင်းကိုစစ်ဆေးတင်တယ်လို့ကုလလူ့အခွင့်ရေးအကြီးအကဲကိုတရုတ်ပြောဆိုလိုက်တဲ့သတင်းတွေနဲ့အတူအာဏာသိမ်းကာလမှာတပ်ဖြတ်ဖမ်းဆီးခံခဲ့ရတဲ့ပြည်သူတွေရဲ့အချက်အလက်သတင်းနဲ့မိုးလေဝသသတင်းကိုဒီကနေ့ညအစီအစဉ်မှာရှုစားကြရမှာပါ။အနာသိန်းစစ်တပ်ကိုငွေကြေးထောက်ပံ့တာပါဝင်သတင်းပေးနေတဲ့ကြိုက်ထုံမြို့နယ်ကစီးပွားရေးလုပ်ငန်းရှင်၄ဦးကိုကြိုက်ထုံတော်လှန်ရေးအင်အားစု KRF ကမေလ30ရက်နေ့မှာသတင်းပေးစာထုတ်ပြန်လိုက်ပါတယ်။သတင်းပေးခံရတဲ့လုပ်ငန်းရှင်၄ဦးမှာကြိုက်ထီရိုးတောင်တက်မော်တော်ယာဉ်လုပ်ငန်းရှင်၂ဦးနဲ့စားတောက်ဆိုင်လုပ်ငန်းရှင်၂ဦးပါဝင်တာဖြစ်ပြီးအဲ့ဒီလုပ်ငန်းရှင်တွေရဲ့အမည်တွေကိုတော့ KRF ကထုတ်ပြန်ထားတာမရှိပါဘူး။အဲ့ဒီလုပ်ငန်းရှင်၄ဦးဟာစစ်ကောင်စီကိုငွေကြေးထောက်ပံ့တာအပါအဝင်တော်လှန်ရေးအင်အားစုတွေရဲ့သတင်းအချက်အလက်တွေကိုအာဏာသိမ်းစစ်တပ်ကိုသတင်းပေးဆောင်ရွက်နေတဲ့ခိုင်လုံတဲ့အထောက်အထားတွေရရှိထားတယ်လို့ကြိုက်ထုတ်တော်လှန်ရေးအင်အားစု KRF တာဝန်ခံကတာဝန်တိုင်းကိုပြောပါရတယ်။ဒါအပြင်အဲ့ဒီလုပ်ငန်းရှင်လေးဦးဟာအာနာဖီဆန်ရဲ့ CDM လှုပ်ရှားထားတဲ့ဝန်ထမ်းတွေကိုလည်းဖိအားပေးချင်းချောက်နေတယ်လို့စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်ပြီးလုံခြုံရေးလုပ်ငန်းတွေမှာလည်းပါဝင်ဆောင်ရွက်နေတယ်လို့ဆိုပါတယ်။ဒါကြောင့်သတိပေးခံထားရတဲ့လုပ်ငန်းရှင်လေးဦးအနေနဲ့စစ်ကောင်စီနဲ့ပူးပေါင်းဆောင်ရွက်မှုကိုလုံးဝရပ်တန့်ဖို့နဲ့ရပ်တန့်တာမရှိရင်စီရေးပြတ်မှတ်သတ်မှတ်ပြီးထိရောက်စွာအရေးယူသွားမယ်လို့သတိပေးထားတာဖြစ်ပါတယ်။ကြိုက်ထုံမြို့နယ်မှာစစ်တပ်အာဏာသိမ်းပြီးလုပ်ငန်းရှင်10ဦးထပ်မံဖမ်းဆီးခံထားရပြီးဖမ်းဆီးထားတဲ့လုပ်ငန်းရှင်တချို့တော့စစ်ကောင်စီကငွေကြေးတောင်းခံပြီးနောက်ပြန်လွှတ်ပေးထားပါတယ်။ကြိုက်ထုံတော်လှန်ရေးအင်အားစုဟာအာဏာသိမ်းပြီးနောက်စစ်ကောင်စီကိုတရင်ပေးနေတဲ့ဒလန်တွေအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုမကြာခဏဆိုသလိုတိုက်ခိုက်တာတွေလှုံ့ဆော်ထားပါတယ်။မဟာမိတ်တော်လှန်ရေးအင်အားစုတွေနဲ့ပူးပေါင်းပြီးကိုပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ဂရင်းနီပြည်ကိုထူထောင်သွားမယ်လို့ဂရင်းနီအမျိုးသားများကာကွယ်ရေးတပ်မတော် KNDF ဥက္ကဋ္ဌခွန်ဘီထူးကပြောဆိုလိုက်ပါတယ်။ဒီကနေ့မေလ31ရက်နေ့မှာကြာရောက်တဲ့ Grenadier အမျိုးသားများကာကွယ်ရေးတပ်မတော် KNDF ထူထောင်ခြင်းတစ်နှစ်ပြည့်အခမ်းအနားသို့ပေးပို့တဲ့နှုတ်ခွန်းဆက်သဝင်လာမှာထည့်သွင်းပြောဆိုခဲ့တာပါ။ KNDF တပ်မတော်ကိုရန်နီရဝေကကူညီထောက်ပံ့ကြသူတွေဖြစ်တဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ MOD အပါအဝင်မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေရဲ့ကျေးဇူးတွေကိုအတိအမှတ်ပြုတဲ့အနေနဲ့ဆရာနာရှင်ချုပ်ငင်းရေးနဲ့ဖက်ထရယ်ဒီမိုကရေစီပေါ်ပေါက်ရေးကိုဆက်လက်လှုပ်ဆောင်သွားမယ်လို့ဆိုပါတယ်။ဒါအပြင် KNDF တပ်မတော်ရဲ့ကိုပိုင်ပြဋ္ဌာန်းခွင့်ရှိတဲ့ Grenadier ပြည်ထူထောင်နိုင်ရေးနဲ့ဆရာနာရှင်ချုပ်ငင်းရေးအတွက်နိုင်ငံတော်ကတော်လိုင်းရေးအားစုတွေနဲ့ချိတ်ဆက်ပြီးပြတ်သားစွာအကောင့်ထယ်ဖို့သွားမယ်လို့ခွန်ဘီထူကပြောပါတယ်။ Grenadier အမျိုးသားများကာကွယ်ရေးတပ်မတော် KNDF ရဲ့တနှစ်ပြည့်အတွက်ညီနောင်မဟာမိတ်၃ဖွဲ့ဖြစ်တဲ့ MNDAA, TNLA, AA တို့နဲ့ BPLA တို့ကလည်းတဝင်လွှာပေးပို့ခဲ့ပါတယ်။ညီနောင်မဟာမိတ်သုံးဖွဲ့ကလည်းဘဝတူတော်လှန်ရေးအဖွဲ့အစည်းဖြစ်တဲ့ KNDF ကောင်းဆောင်ရဲ့စ조사အားထုတ်မှုကိုအလေးထားအသိမှတ်ပြုပြီးတက်နိုင်သမျှအကူအညီတွေကိုပံ့ပိုးဆောင်ရွက်သွားမယ်လို့ထုတ်ပြန်ထားပါတယ်။ထပ်မံပြီးစစ်ကောင်စီကအာဏာသိမ်းထားတဲ့484ရက်အတွင်းကြာဆုံးသူနဲ့ဖမ်းဆီးခံရသူတွေရဲ့နောက်ဆုံးရရှိထားတဲ့စင်ကိုတင်ဆက်ပေးပါမယ်။အာဏာသိမ်းစစ်ကောင်စီကြောင့်နိုင်ငံတော်မှာအာဏာသိမ်းမှုဖြစ်ခဲ့တဲ့484ရက်အတွင်းအကြမ်းဖက်တပ်ဖြတ်ခံရပြီးကြာဆုံးခဲ့သူ1854ဦးရှိလာပြီဖြစ်ပါတယ်။ဒါအပြင်ဖမ်းဆီးထိန်းသိမ်းခံထားရသူလည်း13894ဦးရှိလာပြီဖြစ်ပါတယ်။ထပ်မံပြီးဖမ်းဆီးဖို့တော်ဗရန်ထုတ်ထားခံရသူလည်း1959ဦးထိရှိနေပါတယ်။မွန်ပြည်နယ်မှာတော့အာဏာသိမ်းမှုကာလတွေအတွင်းစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်ခြင်းခံရသူ12ဦးရှိကဖမ်းဆီးခံထားရသူ200ကျော်ရှိနေပါတယ်။ဒီစီစဉ်ကိုတော့နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်းထံမှရယူဖော်ပြတာဖြစ်ပါတယ်။အာဏာသိမ်းစစ်တပ်နိုင်ငံရေးကမထွက်ခွာရင်ဖက်ထရယ်ပြည်ထောင်စုတိဆောက်ဖို့မဖြစ်နိုင်ဘူးလို့ကရင်မျိုးသားစီယုံ KNU ပြောခွင့်ရဘဒုစောတော်နီကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့ကိုတီဟကတင်ဆက်ပေးထားပါတယ်။အနာသိမ်းစစ်တပ်နိုင်ငံရေးကမထွက်ခွာရင်ဖက်ဒရယ်ပြည်ထောင်စုတည်ဆောက်မှုမဖြစ်နိုင်ဘူးလို့ကရင်မျိုးသားစည်းရုံး KNU ပြောခွင့်ရဗရုစော်တော်နီကပြောဆိုလိုက်ပါတယ်။
တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတချို့ကအာဏာသိမ်းစစ်ကောင်စီနဲ့ငြိမ်းချမ်းရေးပါဝင်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ဖို့တွားရောက်တွေ့ဆုံဆွေးနွေးနေတဲ့အပေါ် KNU ကအခုလိုပြောဆိုလိုက်တာပါ KNU ပြောခွင့်ရဘရိုဆော်တော်နီကစစ်ကောင်စီနဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတချို့တွေ့ဆုံဆွေးနွေးမှုဟာသူတို့ခံယူချက်နဲ့သူတို့သွားတာဖြစ်လို့ဘာမှပြောစရာမရှိဘူးလို့ဆိုပါတယ်ဒါပေမဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရမှာအာဏာသိမ်းစစ်တပ်နိုင်ငံရေးနဲ့ပါဝင်နေသူတွေဘလို့မှအလုံးမဖြစ်ဘူးလို့ဆိုပါတယ်ကျေဆပ်ရလို့ရရှိတာလုပ်မယ်အဓိကအကျဆီအနာရှိပြောက်ကြရမှာပဲကျွန်တော်တို့ဖက်ဒရယ်ဒီမိုကရေစီကြောင်းပြောက်တဲ့အခါမှာလမ်းရှင်းသွားမယ်လေဒီလူတွေနိုင်ငံရေးတော့ပါပဲဒီလူတွေသွားလို့ပြောရဲဆိုမှသူတို့ကစစ်တပ်နိုင်ငံရေးထဲမှာဆက်ပါအောင်မယ်လေအဲ့အကြောင်းရောဘယ်လိုမှအလုံးဖြစ်ဘူးကျွန်တော်တို့အဲ့ဒါကိုထောက်ပြတာစစ်တပ်ဟာနိုင်ငံရေးထဲမှာပေါင်ပတ်သက်မှုရှိနေတယ်ကြတော့ဘာပဲလုံးလုံးတကူမှတော့ပြောထိုင်ချလပတ်လည်းပဲနောက်ဆုံးကြတော့စစ်တပ်ပြန်လို့အနာသိမ်းပါမယ်ကျွန်တော်တို့တိုင်းပြည်မှာတမန်ရောက်ကတော့အတုံးကျင်ကြည့်စစ်တပ်အနာတပ်ဖိုင်းဆိုတော့စစ်တပ်ကိုယ်တိုင်ကနိုင်ငံရေးတော့ပေါ်ပတ်သက်မှုရှိလို့ပဲအဲဒါကြောင့်မို့ဒီထက်ရှင်းအောင်ပြောရမယ်ဆိုတော့စစ်တပ်နိုင်ငံရေးမှာစွန့်ပြီးမှပဲဒါရီကဆက်လုပ်လို့ရမယ်ဒါအပြင်စစ်ကောင်စီကတရားမဝင်တဲ့လူတွေဖြစ်တဲ့အတွက်တွားရောက်တွေ့ဆုံမှုမလိုအပ်သလိုအာဏာသိမ်းစစ်တပ်ဟာသဘောတူညီချက်တွေကိုဘယ်တော့မှဂတိမတည်ပဲဖောက်ပြက်ကျူးလွန်နေတာကြောင့်ဘလုံးမယုံကြည်စိတ်ချလို့မရဘူးလို့လည်းဘရိုဆော်တော်နီကဆိုပါတယ်KNU အမျိုးသားစည်းရုံးဟာစစ်ကောင်စီနဲ့ငြင်းငြင်းဆွေးနွေးဖိတ်ခေါ်မှုပေါ်အသက်ဆိုင်သူတွေအလုံးပါဝင်ဆွေးနွေးတဲ့အခင်းအကျင်းမဖြစ်တဲ့အတွက်တက်ရောက်မှာမဟုတ်ဘူးလို့ပြီးခဲ့တဲ့မေလ9ရက်နေ့ကထုတ်ပြန်ကြေညာထားပါတယ်။စစ်ကောင်စီဟာလက်တလုံးမှာဝါပြည်သေးစီငြင်းငြင်းပါတီ UWSP အဖွဲ့နဲ့တွေ့ဆုံဆွေးနွေးနေပြီးရှမ်းပြည်ပြည်လဲထူထောင်ရေးကောင်စီ RCSS ၊မွန်ပြည်သစ်ပါတီ NMSP ၊ကရင်ငြင်းငြင်းကောင်စီ KNU KNL PC အဖွဲ့တို့နဲ့တွေ့ဆုံဆွေးနွေးပြီးနောက်ပါတီစုံဒီမိုကရေစီစနစ်ကနေ Federal Democracy ပြည်ထောင်စုတည်ဆောက်သွားဖို့သဘောတူလက်မှတ်ရေးထိုးထားပါတယ်။မွန်ပြည်နယ်မှာအင်ချမ်းမြေဈေးနှုန်းဆက်တိုက်မြင့်တက်လာတဲ့အတွက်ကြောင့်ဈေးကွက်အတွင်းအယောင်ဝယ်အေးနေတယ်လို့အင်ချမ်းမြေအကျိုးဆောင်တွေကတန်လင်းတိုင်းကိုပြောပါတယ်။ဒီအကြောင်းကိုမတ်မြတ်ကြည်မုံကတင်ဆက်ပေးထားပါတယ်။မွန်ပြည်နယ်မှာအင်ချမ်းမြေဈေးနှုန်းတွေဆက်တိုက်မြင့်တက်လာတဲ့အတွက်ကြောင့်ဈေးကွက်အတွင်းအယောင်ဝယ်အေးနေတယ်လို့အင်ချမ်းမြေအကျိုးဆောင်တွေကတန်လင်းတိုင်းကိုပြောပါတယ်။အင်ချမ်းမြေဈေးနှုန်းဟာစစ်တပ်အနာသိမ်းတဲ့တနှစ်ကျော်ကာလအတွင်းဒေါ်လာနဲ့ရွှေဈေးနှုန်းဆက်လက်မြင့်တက်နေတဲ့အတွက်ကြောင့်ဈေးနှုန်းမြင့်တက်လာတာဖြစ်ပါတယ်။အင်ချမ်းမြေဈေးနှုန်းဆက်လက်မြင့်တက်နေတဲ့အတွက်ဈေးကွက်အတွင်းမှာ25ရာခိုင်နှုန်းလောက်သာအယောင်းဝယ်ရှိတော့တယ်လို့အင်ချမ်းမြေအကျိုးဆောင်တဦးကပြောပါတယ်။အင်ချမ်းမြေချင်းလျားမှာတကြံပြီးနောက်ပိုင်းမှာကျွန်တော်နည်းနည်းလေးအယောင်းဝယ်တွေပါတယ်မကြီး။တရားမှာအစိတ်လောက်ပဲရှိတယ်။အဲ့ဒါလည်းတကားတလေနေမဲ့လူလောက်ပဲဝယ်တာမကြီး။ဟိုလိုမျိုးအပယ်ရှံအပူဝယ်ပြီးအယောင်းဝယ်လုပ်တဲ့လူတွေပါတယ်မရှိဘူး။အခုအစိတ်နှုန်းဆိုတာကအိမ်မှာနိုင်ငံသားပတ်စံပို့တာစီလိုစုတာလိုဝယ်တဲ့လူအနည်းချင်းလောက်ပဲအဲ့ဒါလည်းရာခဏလောက်ပဲရှိတယ်မကြီး။ဂျပန်မှာတော့စစ်တပ်အာဏာသိမ်းကာလအတွင်းစီးပွားရေးဇက်တိုက်ကျဆင်းလာတဲ့အတွက်ကြောင့်အင်ချမ်းမြေဝယ်ယူစုဆောင်သူတိတိတတ်တာကျဆင်းလာတာပါ။ဒါပေမဲ့အင်ချမ်းမြေဈေးနှုန်းကတော့ရွှေနဲ့ဒေါ်လာဈေးမြင့်တက်မှုပေါ်မူတည်ပြီးဈေးနှုန်းထပ်မံမြင့်တက်လာဖို့ရှိနေတယ်လို့အင်ချမ်းမြေအကျိုးဆောင်တဦးကဆိုပါတယ်။တက်ဖို့တော့ရှိတယ်ပေါ့ကွာ။မြေကျတော့ကျွန်တော်တို့လက်ရှိကတော့20ရာခိုင်နှုန်းတော့တက်တယ်လို့ပြောလို့ရတယ်ပေါ့။ဒေါ်လာဈေးရွှေဈေးပေါ်မှာမူတည်ပြီးတော့တက်တာဆိုတော့ဒီကဟိုမကျသေးသေးရတော့ထက်ကြဖို့တော့မရှိဘူးပေါ့နော်အဲဒါကြောင့်တဖက်မှာတော့အင်ချမ်းမြေလုပ်ငန်းရှင်တွေဟာစစ်တပ်အာဏာသိမ်းပြီးနောက်ဘဏ်ဝန်ဆောင်မှုကန့်သတ်ခံရတာကြောင့်အယောင်းဝယ်ပြုလုပ်ရမှာအခက်အခဲရှိနေကြတာပါမွန်ပြည်နယ်မော်လမြိုင်မှာတော့စစ်တပ်အာဏာသိမ်းတဲ့ကာလအတွင်းမြို့ပြရက်ကွက်ကပိတ်40 60မြေကွက်တွေဟာကျပ်သိန်း600ကနေ900ဝန်းကျင်ထိဈေးနှုန်းမြင့်တက်လာတယ်လို့မြို့တွေလူစီကားရနေရာတွေမှာတော့ကျပ်သိန်း1000ကနေ1000ချီအထိဈေးနှုန်းမြင့်တက်လာတယ်လို့အင်ချမ်းမြေအကျိုးဆောင်တွေကဆိုကြပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။အာဖရိကအပြင်ဘက်မှာဖြစ်ပွားတဲ့မြောက်ကျောင်းယောဂါဟာလက္ခဏာမပြဘဲယောဂါကူးစက်ခံရသူတွေဟာယောဂါကူးစက်နိုင်ခြေရှိမရှိကိုရှင်းရှင်းလင်းလင်းမသိရသေးပဲဒီယောဂါဟာကပ်ယောဂါအဖြစ်ဥတည်သွားမှာမဟုတ်ဘူးလို့ WHO တာဝန်ရှိသူတို့ကပြောခဲ့ပါတယ်။ဒီသတင်းကိုတော့ကိုအားတစ်ကတင်ဆက်ပေးထားပါတယ်။အာဖရိကအပြင်ဘက်မှာဖြစ်ပွားတဲ့မြောက်ကျောင်းယောဂါဟာလက္ခဏာမပြဘဲကူးစက်ခံရသူတွေဟာယောဂါကူးစက်နိုင်ခြေရှိမရှိကိုရှင်းရှင်းလင်းလင်းမသိရသေးပဲအဲ့ဒီယောဂါဟာကပ်ယောဂါအဖြစ်ဥတည်သွားမှာမဟုတ်ဘူးလို့WHO တာဝန်ရှိသူတို့ကပြောခဲ့ပါတယ်။မြောက်ကျောင်းယောဂတန်တရားရှိသူနဲ့အတီးပြူတူနာ300ကျော်ရှိနေတယ်လို့အတီးပြူထားပြီးအများစုကဥရောပကဖြစ်ကတုတ်ကွေးလိုလက္ခဏာတွေနဲ့ထူးခြားတဲ့အဖုဖိတ်တွေဖြစ်ပြီးအနိကထိတွေ့မှုမှတစ်ဆင့်ကူးစက်နိုင်တယ်လို့အစီအခံစာတွေကသိရပါတယ်။ WHO ကယောဂဖြစ်ပွားမှုကိုနိုင်ငံကမှပြည်သူ့ကျန်းမာရေးရေးဘော်အခြေအနေဖြစ်နိုင်ခြေရှိတဲ့ PHEIC အဖြစ်အခဲဖြဲတင့်တယ်ဆိုတွေကို WHO ကစဉ်းစားနေပြီး၎င်းကြေညာချက်ဟာကိုဗစ်နဲ့ Ebola လိုလုံဆောင်ခဲ့တဲ့အတိုင်းယောဂထိန်းချုပ်ဖို့အတွက်သူတည်တနာနဲ့ရေမုံငွေတွေကိုအချိန်ဟုန်မြင့်ကူညီပေးဖို့ရှိတယ်လို့သိရပါတယ်။
ကယောဂဖြစ်နိုင်ခြင်းနဲ့ပတ်သက်ပြီးကျွန်မတို့တရားမသိထားပေမဲ့မထင်သာပါဘူး။လောဆယ်မှာကမ္ဘာလုံးဆိုင်ရာကယောဂအတွက်စိတ်မပူပါဘူးလို့ WHO ကျန်းမာရေးဆိုင်ရာရေးပေါ်အစီအစဉ်မှာဒီပညာပိုင်းဆိုင်ရာဦးဆောင်သူဒေါက်တာရော့စမန်လူးဝစ်ကပြောပါရတယ်။မြောက်ကျောင်းယောဂကူးစက်ပြီးတာနဲ့အဖူးပိတ်တွေထွက်ပေါ်လာတဲ့အချိန်နဲ့အနာဖေးကျွေကြတာတွေဟာကူးစက်တဲ့ကာလအဖြစ်အသိမှတ်ပြုထားပေမဲ့ယောဂလက္ခဏာမပြတဲ့လူတွေဟာဗိုင်းရပ်စ်ပြန့်နှံ့မှုရှိမရှိနဲ့ပတ်သက်တဲ့အချက်လက်တွေမှာကန့်သတ်ရှိတယ်လို့သူမကပြောပါသေးတယ်။ယောဂဖြစ်ပွားမှုမှာဗိုင်းရပ်စ်ပိုးဟာကူးစက်ခံရသူအနည်းငယ်ကိုသေဆုံးစေနိုင်တယ်လို့နားလည်ထားပေမဲ့လက်ရှိအချိန်ထိတော့သေဆုံးသူမရှိသေးဘူးလို့သိရပါတယ်။ပုံမှန်မဟုတ်တဲ့ယောဂကူးစက်မှုအတိုင်းအတာတစ်ခုတည်းရှိနေတယ်လို့ပြည်သူ့ကျန်းမာရေးတာဝန်ရှိသူတွေကတန်တရားရှိနေပေမဲ့ပုံမှန်မဟုတ်တဲ့တိုးပွားလာမှုကိုရှင်းပြနိုင်ဖို့သိပ္ပံပညာရှင်တွေကရှာဖွေနေကြပါတယ်။ယောဂဖြစ်ပွားမှုအများစုဟာအလယ်ပိုင်းနဲ့အနောက်အာဖရိကနိုင်ငံတွေထက်ဥရောပမှာကူးစက်မှုပုံပိုကြီးထွားလာနေပြီးအများစုကတော့ခီးသွားလာတဲ့ဆက်ဆက်မှုမရှိဘူးလို့သိရပါတယ်။တချို့နိုင်ငံတွေမှာတော့အတူပြုတင်တာတွေနဲ့အဓိကထိသွေးသူတွေကိုကာကွယ်ဆေးထိုးဖို့စတင်ကန့်လန့်ထားကြပါတယ်။ကျွန်တော်အသစ်ပါဒီသတင်းကို Channel News Asia မှာကောင်းလို့တင်ဆက်ပေးထားတာပါ။တရုတ်ဆိုရာဟာရှီကျန်ဒေတာအနောက်ဘက်အတွင်းကအခွင့်အရေးချုပ်ဖောက်တယ်ဆိုတဲ့ဆွဆဲချက်တွေကိုအာရုံလွှဲတဲ့အနေနဲ့ကုလလူအခွင့်အရေးအကြီးကဲအမေရိကန်မှာဖြစ်ပွားခဲ့တဲ့အကြီးစားပြစ်ခတ်မှုကိုစုံစမ်းစစ်ဆေးဖို့တောင်းဆိုလိုက်ပါတယ်။ဒီအကြောင်းကိုကိုအောင်မျိုးမြတ်ကတင်ဆက်ပေးထားပါတယ်။တရုတ်ဆိုရာဟာရှီကျန်ဒေတာအနောက်ဘက်အတွင်းကအခွင့်အရေးချုပ်ဖောက်တယ်ဆိုတဲ့ဆွဆဲချက်တွေကိုအာရုံလွှဲတဲ့အနေနဲ့ကုလလူအခွင့်အရေးအကြီးကဲကိုအမေရိကန်မှာဖြစ်ပွားခဲ့တဲ့အကြီးစားပြစ်ခတ်မှုကိုစုံစမ်းစစ်ဆေးဖို့တောင်းဆိုလိုက်ပါတယ်။တရုတ်နိုင်ငံကြီးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဇာအိုလီဂျန်ကလူခွင့်ရဲ့အမြင့်ဆုံးကော်မရှင်နာယုံအနေနဲ့အမေရိကန်ပြည်ထောင်စုရဲ့ကြုံတွေ့ရမှုတွေနဲ့ပတ်သက်ပြီးအစီရင်ခံစာတရားထုတ်တင်တယ်လို့ပြောကြားခဲ့ပါတယ်။အမေရိကန်ပြည်ထောင်စုစနစ်ဟာတာတူညီများစွာဆွမ်းဆောင်နိုင်တာမရှိဘဲအဲ့ဒီပြဿနာတွေကိုဖြေရှင်းဖို့စိတ်ဝင်စားမှုစိတ်အားတက်ကြွမှုနဲ့အားပေးကူညီမှုတို့ကင်းမဲ့နေတယ်လို့တရုတ်ကွန်မြူနတီပါတီရဲ့သတင်းစာမှာဖော်ပြထားပြီးအမေရိကန်ပြည်တွင်းရေးပြဿနာတွေဟာသူတို့နိုင်ငံရဲ့ပြည်ပနိုင်ငံတွေအပေါ်ရန်လုံမှုတွေကိုမြင့်တက်စေတယ်လို့ဖြည့်ဆွတ်တင်ပြထားပါတယ်။ကုလသမဂ္ဂလူခွင့်ရဲ့အကြီးအကဲရဲ့အာရှခီးစဉ်တော်တွင်းမှာအမေရိကန်ရဲ့လူခွင့်ရေးမှတ်တမ်းတွေအပေါ်တရုတ်နိုင်ငံကဝေဖန်မှုတွေပြုလုပ်ခဲ့တာကမြင့်တက်လာခဲ့ပြီးလက်တလောဖြစ်မှာခဲ့တဲ့နယူးယောက်ဘာဖလိုမြို့ကစတိုးဆိုင်တွင်တပ်ဖြတ်မှုတွေနဲ့ Texas Ubolishi စာတင်ကြောင်းတွင်ပြစ်ခတ်မှုတွေကိုလည်းအမားရှာအပြစ်တင်နေခဲ့တာပါ။အမေရိကန်အနေနဲ့ကုလလူခွင့်ရေးရဲ့လက်တလောခီးစဉ်အပေါ်မှာလည်းတရုတ်နိုင်ငံရဲ့ကင်တွယ်ပုံနဲ့ပတ်သက်ပြီးဝေဖန်ထားပါသေးတယ်။အမေရိကန်နိုင်ငံသားဝန်ကြီးအန်တိုနီဘလင်ကန်ရဲ့သတင်းပြန်ကြားရေးယုံထုတ်ပြန်ချက်မှာတော့အာဏာပိုင်တွေအနေနဲ့ကမ္ဘာအဆင့်နှစ်စီးပွားရေးပိုင်ဆိုင်ထားတဲ့နိုင်ငံမှာလူခွင့်ရေးဝန်ကျင်သဘောတိုင်လှုပ်ဆောင်မှုလိုအပ်တဲ့လွတ်လပ်စွာအကဲဖြတ်ဆန်းစစ်တာကိုပြီးမြောက်အောင်ဆောင်ရွက်နိုင်ခဲ့တာမရှိဘဲရှီကျင်းရဲ့မှာနေထိုင်သူတွေကိုလည်းတိုင်ကြားတာတွေမလုပ်ဖို့ဖိအားပေးထားခဲ့တယ်လို့ဖော်ပြထားခဲ့ပါတယ်။လူခွင့်ရေးအဖွဲ့တွေကတော့ကုလအကြီးအကဲရဲ့6ဟက်တာခီးစဉ်ကိုစုံစမ်းစစ်ဆေးမှုအတွက်မဟုတ်ဘူးလို့ထပ်ခါတလဲပြောဆိုထားကြပါတယ်။အကြမ်းဖက်မှုနဲ့အစွန်းရလို့ဆွဆဲခံထားရတဲ့တရုတ်အစိုးရရဲ့လုပ်ရက်တွေဟာလူခွင့်ရေးကိုချိုးဖောက်ထားတယ်လို့ကုလလူခွင့်ရေးအကြီးအကဲကတော့သတင်းစာရှင်းလင်းပွဲမှာပြောဆိုထားခဲ့တာမရှိပါဘူး။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို The Straight Time သတင်းဌာနမှမိញန်းကိုကတင်ဆက်ပေးထားပါတယ်။မနက်ဖြန်ဇွန်လ၁ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်သတင်းကိုတင်ဆက်ပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလဲပိုင်းတို့မှာအနောက်တောင်လေများတိုက်ခတ်လာနေပြီးတောင်ပိုင်းဒေသတွေမှာအနောက်လေများတိုက်ခတ်နေနိုင်ပါတယ်။ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာတရင်တင့်တင့်ဖြစ်ထွန်းနိုင်ပြီးကြံဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်မှာမုတ်တုံလေအားတင့်တင့်ရှိနိုင်ပါတယ်။မိုးချင်းတွေမှာရခိုင်ပြည်နယ်၊ရှမ်းပြည်နယ်၊ကချင်ပြည်နယ်၊ဧရာဝတီတိုင်း၊ပဲခူးတိုင်း၊ရန်ကုန်တိုင်း၊မွန်ပြည်နယ်၊တနင်္သာရီတိုင်းတို့မှာနေရာစိတ်စိတ်မုတ်ထချုံရွာနိုင်ပြီးကြံဒေသတွေမှာနေရာကွက်ကြားမှာနေရာချစ်ချဲမုတ်ထချုံရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာအနောက်တောင်လေဟာတနအင်းကို10မိုင်ကနေ15မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းတင့်တင့်ရှိနိုင်ပါတယ်။ဒီမိုလေဝသအစီအစဉ်ကိုတော့မြို့သားညီညွတ်ရေးဆိုရာလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနမှရယူဖော်ပြတာဖြစ်ပါတယ်။တလွင်တိုင်းမြေည7နိုင်အထိနောက်ဆုံးရသတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုခန်းစားခဲ့ရတာပါ။တလွင်တိုင်းမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, YouTube, Website နဲ့ည9နိုင် Radio ထုတ်လွှင့်မှုအစီအစဉ်တွေမှာခန်းစားနိုင်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။